မင်္ဂလာပါဆရာမတို့ဒီနေ့လေ့လာမှာက synovial joints ရဲ့ဂျက်နေတဲ့အပိုင်းလေးလေးကိုလေ့လာမယ် synovial joint မှာအမျိုးအစားအလုံးပေါင်းဘယ်နှမျိုးတော့၅မျိုးနံပါတ်၁က hinge joints နံပါတ်၂က ball and socket joint နံပါတ်၃က pivot joint ဒါကအခြေခံမှာဆရာမတို့လေ့လာပြီးပြီကဲအဲ့ဆိုဆရာမတို့နံပါတ်၄ကိုလေ့လာရအောင် joint types ဘာလို့အစ်စ်ရဲ့အမျိုးအစား movement က လွ <T rib bs> ှ क्षा မ <an> ှုဘာတွေလွှ क्षा တော့အိဇမ်းမှာအဲ့ဒီရွေးချာတဲ့ရေနေရဥပမာလေးဗန်နေရလေးမှာရွေးချာတော့ဆိုတော့ဥပမာပေးတယ်နောက်ပြီးတော့ illustration တာကတယုံပြရတဲ့ဟာ solder joint solder joint အခါကြတော့ဘာရုံဆိုတော့ဂုံနီးပေါ့ဟိုဂုံနီးအယိုးစစ်လို့မျိုးသူ့ကို solder ကဂုံနီးဒါမှမဟုတ်ရင်မြင်းမြင်းဂုံနီးလို့ပြောတာเนาะဂုံနီးအယိုးစစ် ကောင်းနည်းရိုးစစ်ဆိုတော့သူကဘယ်နာမတော့ဆိုတော့ flexion, flexion, extension သူဘာလို့လုပ်ရရလို့ကိုေးလို့ရရတယ်ဆန့်လို့ရရတယ် flexion extension ဆိုတော့ကိုေးတာ၄ဆန့်တာ၄ကိုလုပ်မယ် adduction ပြီးလို့ရှိရင်ဘာလို့မလို့ adduction ကဆွဲမယ်ကိုဘက်ကိုယ့်ရဘက်ကိုဆွဲကပ်မယ်ကိုတွင်းဘက်ကိုဆွဲမယ်ပေါ့เนาะအတွင်းကိုဆွဲခြင်း segmention down palette ဆောက်ပိုင်းပုံလှည့်ခြင်းဆောက်ပိုင်းပုံလှည့်ရလို့တုံးလို့ရတယ် down down cut အဲ down palette ခြင်းလို့လည်းတုံးလို့ရတယ်အတူတူပဲနော်အဲ့တော့ဒါကသူ့ရဲ့လှုပ်ရှားမှုသူဘယ်လောက်အတိုင်းအတာဒီ degree of movement လောက်နိုင်လို့ဆိုတဲ့ဟာကိုသူကပြောတာအဲ့စက်မှာဘယ်နာမှာတော့ဆိုရင်ဒီရဲ့ settled joint ကဘယ်နာမှာရှိနေလို့ဆိုတော့ base of thumbs ဒါလက်မောင်းရဲ့လက်မောင်းလည်းပြောရမယ်လက်မ lambda ye baseton so lo lambda <us> ye aochi eh dali wo pyo la lambda ye aochi nia eh pii lo shin yin tu <us> a ba ba ma ro so lo kubbs kubba ka da lo la phmo la phmo pii lo da ga lambda aochi dali bo lambda ye aochi so de acid joints le ye di nia le no dali ye pii lo shin yin di ma shi ni da ye la phmo ye အဲ့တော့အဲ့နာမှာရှိနေတာကပါတော့ scattered joints လို့ခေါ်တယ်။ goni ayose အပိုင်းကိုပြောတာเนาะဒီရဲ့အဟာလေးလေးဒါလေးလေးကိုပြောတာ။အဲ့တော့ပြန်ပြောကြည့်အောင် scattered joints က goni ayose ။ तू ကဘယ်လောက်ထိလုပ်နိုင်လို့ဆိုတော့ flexion ကိုလိုရရတယ် extension ဆန့်လို့ရတယ်။စမတို့ရဲ့ဒီရဲ့အယိုးလေးကိုဘယ်လိုလုပ်ရအောင်။ကိုယ်လို့ရမယ်ဆန့်လို့ရမယ် adduction အတွင်းဘက်ကိုဆွဲလို့ရမယ်။အဲ့ဒီရဲ့ leg leg ကလေးကိုကိုယ့်ရဲ့ leg ကိုကိုယ့်အနေကိုလက်တီဆုပ်ပြီးတော့အတွင်းထည့်လို့ရမယ်။ အပြင်ထုတ်လို့ရတယ်ပြီးတော့ပါလောက်လိုက်တော့တော့ second tension ဆက်ဝိုင်းပုံလည်းလှည့်လို့ရတယ်သူရဲ့အဓိကနေရာနေရာပဲမှာတော့ base of ten lambda ရဲ့အောက်ခြေနဲ့ copper left မူပုံမှာရပါလားအဲ့ဒါက17 joints ဆက်ပြီး gliding joints leading joint ရာခါကြတော့ short tight ayoset short set လို့လည်းခေါ်တယ် short tight ayoset ကိုပြောတာ အဲ့တော့ gliding နဲ့ notch အမျိုးသုံးလိုက်တာက sliding နဲ့လည်းသုံးတယ် SLIDING sliding joint เนาะဒါပေမဲ့ဒီอาโหมမပြောတော့ဘူး gliding joint ကိုပဲပြောမယ် one surface one surface မျက်နှာပြင်တစ်ခု mutual ရွှေ့ရှားတဲ့ over another surface အခြားမျက်နှာပြင်တစ်ခုပေါ်မျက်နှာပြင်တစ်ခုကအခြားမျက်နှာပြင်တစ်ခုပေါ်ရွှေ့တယ် then တစ်ခုရဲ့မျက်နှာပြင်ကနောက်တစ်ခုရဲ့မျက်နှာပြင်ပေါ်မှာ short time ရွှေ့တာပေါ့ရပြီနော်ဒါတော့မပြောတော့ဘူး between jar between jar ta sa boun of anchor anchor bai lo che chin wo ayu re achin chin pwat a sat pi che chin wo ayu re achin chin ma no achin chin pwat tai da pwat soe da between jar copper bouns copper boun so lo bai lo lakaw wo of risk by the let me you lack way ayu achin chin put me ya bla chin wo ayu achin chin put me lack way achin chin put this put soe deh ha allora lack way lo pio lai da ne tu a ben na ma dong so ro dd ye d ye ayu sa da li di apai li twa la di au ma khayan ya apai li ara ka covers we နော်အကပါကပါအချင်းချင်းပွတ်ဆွဲတဲ့ဟာလေးကိုသူကပြောတာအဲ့ဒါက gliding joints ကိုသူတုံးလားရပြီလားလက်ကဝတ်အရိုးနေဘလို့ရှိရဲဘာမှာတော့ခြေချင်းဝတ်အရိုးအဲ့တော့ gliding joint က one surface move over another surface မျက်နှာပြင်တစ်ခုကနေနေနေပြီးတော့အခြားမျက်နှာပြင်တစ်ခုပေါ်တော့ရွှေ့တယ် ဘယ်မှာတော့ဆိုတော့ bidril ta sa bones ankle ချစ်ချင်းဝတ်တွေရရဲ့အယိုး bidril kapar bones of wrist လက်ကောက်ဝတ်တွေရရဲ့အယိုးလက်ကောက်ဝတ်မှာရှိနေတဲ့လက်မြရိုးတို့အကြောပါလို့တော့အချင်းချင်းပွတ်ဆွဲတာเนาะအဲ့တော့ဒီဘက်မှာရှိနေတဲ့အယိုးလေးနဲ့ဒီဘက်ကအယိုးလေးနဲ့အချင်းချင်းအဟောပါသူ့သူ့ရဲ့ရွေရှားတဲ့နေရာတွေအပိုင်းလေးကို gliding joints လို့ခေါ်တယ်เนาะဒါလေးပဲရမလားအဲ့ဒါဆိုရင်အရှိဖက်မှာတွာလိုက်တဲ့ဟာပိုင်းတော့ hinge joint ပန် socket joint pivot joint တွခုပြီးတော့มา saddle joint gliding joint အလုံးပေါင်းအမျိုးအစားဘယ်နှမျိုးတော့5မျိုးရမယ်နော်ကြယ်ဟုတ်ပြီအဲ့တော့ဒီ5မျိုးလို့ပြောလိုက်တယ်ဒီ5မျိုးရဲ့အရှိဖက်မှာဆမမလို့봐တွားတာတော့ joint assist တွေအကြောင်းပြောထားတယ်အဲ့တော့ဒီရဲ့ joint assist တွေ ਨੇ ဒါလေး ਨੇ တပ်ဆိုင်ပြီးတော့ mechanism လေးကိုလေ့လာကြည့်ကြ priddis priddis ကဘာလို့လဲမလို့အခန်းထဲမှာရှိနေတဲ့ရဲ့အပိုင်းကိုဆမားတို့ကဘယ်လိုဥထီလုံဆိုတော့ဆမားနဲ့အပေးอยู่တောက်ကိုမေးပြနေတဲ့အပိုင်း priddis က what are the two main division of human skeleton lu lu လို့ပြောလိုက်တယ်ね lu ရဲ့ skeleton မှာအမျိုးအစားဘယ်နှမျိုးရှိအောင်လဲ lu ရဲ့ skeleton မှာအမျိုးအစားနှစ်မျိုးရှိတယ်ဘာနဲ့ဘာနဲ့တော့ axial skeleton နဲ့ appendicular skeleton ဆိုပြီးတော့ဘယ်နှမျိုးတော့အမျိုးအစား2မျိုး Okay အဲ့ဆိုရင်ဒီမှာတက်ပြီ ဒီ ਨਾਲ လ e e e ေးမှာเนาะဒါအရောပါစတဲ့ပဲပြောကြတယ်เนาะไอไซอา AXIAL AXIS SKELETAL AND APPENDICULAR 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 SKELETAL B name နာမည်တပုံ of the limbs အခြေလက်တွေရဲ့နာမည် in adult human skeleton အရွယ်ရောက်တဲ့လူရဲ့ခြေလက်တွေရဲ့အရိုးစစ်တွေအပိုင်းကိုရှင်းပြပါတယ်အဲ့တော့အရွယ်ရောက်တဲ့လူရဲ့အရိုးစစ်တွေရဲ့အပိုင်းကိုပြောလိုက်တာနေဘာတူတော့ ဘူပြစ်သားမျိုးအရရောက်တဲ့လူကဲဟုတ်မနော်အရရောက်တဲ့လူရဲ့အ యోజ ယ်စမလေဒီမေခွန်းလေးကိုလေအရှိဖက်မှာတော့သွားထားတယ်ဘယ်အရှိဖက်မှာတော့သွားထားတော့ဆိုကြကြတော့လူလို့ပြောလိုက်တဲ့ appendicular skeleton p ရဲ့နောက်မှာဒီမေခွန်းလေးကိုထည့်ထားတယ်ဒါပေမဲ့အဲ့ဒီမေခွန်းလေးကိုဖြည့်တဲ့အချိန်မှာအခန်းနံပါတ်နံပါတ်6ရဲ့နံပါတ်8ရဲ့နံပါတ်8ရဲ့ကိုအသေးချာ เออชิปช oh, oh, no? no? ิปบนอดิกาคว่นบ no? ่เนาะอันอะเหลဒီကိုอดิกาบ่ผิดกาดได้อ่ะดิเอาละสุยดาเลียวเนเน่เมญเมญเมเปียวไล่เมเนาะวอทอิสเดฟังก์ชันออฟไซโนเวียฟลูอิดไซโนเวียฟลูอิดဆိုတာဘာ ਈ တော့အကြီးအမေအစเนาะဒါတော့သိတော့ဗီ what are <c Ris ky> the two main division of human skeleton human skeleton မှာဘာ name မလဲတော့ axilla and appendicular mention which bone are include under the axilla skeleton axilla skeleton မှာဘာတွေဘာတွေပါတော့ skull spine rib ပြီးတော့ပါရတော့ breast bone လို့ခေါ်တဲ့ sternum เนาะဒါအရှိတ်ဖက်မှာတွားပြီးပြီလို့ summary မှာမြည်ပြီးတော့เนาะ3 name the bone of the limbs in adult human အရွယ်ရောက်တဲ့လူရဲ့ leg အရွယ်ရောက်တဲ့လူရဲ့ leg မှာဆိုရင်ဘာတွေရှိတော့ femur အဲဒီလေပြီးခဲ့ပြီနော် patella tibia fibula fibula tarsus and ankle ကိုပြောတာ ankle ly ankle ကိုပြောတာပြီးခကြတော့ဘာတို့ပါမလို့ metatarsus metatarsus and ပြီးခကြတော့ဘာတို့လားမလို့ phalanges phalanges เนาะဒါတော့သွားပြီးပြီနော် lay how many bones are there in the adult human skeleton အရွယ်ရောက်တဲ့လူမှာအဲ့ဒီအမှုအစာပန်းပန်းချောင်းနှောင်းရှိတော့206 bone ဘယ်ဒါရီရတော့ခဲ့ပြီငါ how do bones differ from cartilage cartilage မှာရှိနေတဲ့ရဟနဲ့ bone အရိုးမှနဲ့အရိုးမှနဲ့ cartilage မှာရှိနေတဲ့ခြာနာချက်အဲ့တော့ cartilage bone ကဘာကြီးတော့ bone ကဘာဖြစ်တော့ had connective tissue C O N N E C T I V E connected tissue T I S S U E tissue cartilage ပါပြီးတော့ soft connective tissue ဒါဆမအဲ့ဒီတော့ကတစ်ခါလေပြောတာနော် soft connective tissue အကျေမချက်ရည်တော့ရမလားအဲ့တော့သူရလုံးဆောင်ချက်တွေပါပြီးလဲအများကြီးရှိတည်ရယ်အဲဆက်ပြီးနော်ဒီမှာဒီမှာ cartilage ချင်းတော့ hard connective tissue နဲ့ soft connective tissue what are the functional synovial fluid synovial fluid တဲ့ summary မှာမိခွနှစ်ခုထပ်သွားတယ် synovial fluid ရဲ့အဲ fluid ရဲ့လုပ်ငန်းတာဝန် ਨੇ synovial fluid ဆိုတော့ the functional synovial fluid ကဘာလုပ်ပြီးတော့ in the nutrition n u t r i t i o n nutrition of articular cartilage c a r t i l a g e cartilage အရိုးနုမှာ by acting သူအားပြုမှုပေးတဲ့ s a transport တဲ့ပိုးပေးတဲ့ t r a n s p o r t median ဂျာခန့်အနေနဲ့ baby the for barium so nutrition n u t r i t i o n a l nutrition substance s u b s t a n c e is tan aya wuthu de such a upama a phin barium so glucose g l u c o s e glucose de dai bime eh pii lo shin barium de myo lubricant l u b r i c a t i o n lubrication of the ADT Qletin Safi เนาะအဲ့တော့မျက်နှာပြင်တွေမှာသူ့ရဲ့မျက်နှာပြင်တွေမှာပါပါလီတွေတော့အရွယ်တကူမျက်နှာပြင်အရိုးတစ်ခုနဲ့တစ်ခုရကြားထဲမှာရှိနေတဲ့ရပွတ်တိုင်မှုတွေကိုသူလျှော့ပေးမယ်ဆိုင်နိုဗီယာဖလူးဝစ်ကနျူထရီရှင်းတွေကိုထည့်ပေးတယ်ရပြီနော် Okay ຫນ້າແร็จ What do you understand of friction and extension of limb ဒါပဲဒီဟာလေးကိုမတော်သည် Friction and extension ဆိုတော့ semantic มาရှိနေတဲ့ရဟာလေးတွေကိုဖျက်ချလိုက်မယ်เนาะဟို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  ਆ ဖြစ်အောင်လို့အဲ့ဒီအဲ့ဒီဒီနံပါတ်5ကိုပြန်တွားလို့ရအောင်လို့ flission flission ကတကဘာလို့လုပ်ပြတုံးဆိုတော့ refer ထဲ့ပြီးတဲ့အခု flission အချောင်းသွားဖွင့်เนาะ semantic တွေလေးနှမကက်ရေးလိုက်မယ်เนาะ flission f l a x i o n flission flission ကဘာလို့လုပ်ပြတုံးဆိုတော့ refer R E F E R S a rfa 2 and movement M O V E M E N T movement that decrease yawnese de D E C R E A S E S decrease the angle down A N G L E angle ဘယ်သူနဲ့ဘယ်သူရဲ့ခြေထဲမှာတော့ဆိုတော့ B train 2 body B O D Y body part အစပိုင်းနှစ်ခုဂျာ Now the go balloon sort of flessing F-L-E-S-I-1. -E Flashing at the elbow. E L B O W. Elbow is decreased D-E-C R E A S I N D decreasing the angle between B-E-D-W-E-E-N between the Ana. The ulna Anna and the hammer H U M E R U S hammer when the nick ni flash flash ဖြစ်တယ်ဒါပေမဲ့အဲ့ဒီတနိကဘာလို့လို့ရတော့ move ရွှေ့ရှားလို့ရမယ် anchor sorry a n k l the anchor က move ရွှေ့လို့ရမယ် ni ni ကက closer to the back talk haleluya me pi lo and the angle between pet ween between the farmer net f i m u r farmer net and t b r t i p i a t b r g small a as m e alaria small na allo new to lo ya me da ka flissen chan o go go gee like that and e e now <clears throat> to ba phet thar au extension e s t e n s i o n extension ka extension ka ba lu pido to all a tu tu ba refer to a movement that tu ka ro ba phet twai do increase i n c r e a s e increase the angle between a n a n g l e angle er between p e d w e e n between two body but အစိပ်ပိုင်းနှစ်ခုချအစိပ်ပိုင်းနှစ်ခုချ extension E X T E N S I O N extension က at the elbow E L B O W elbow မှ N ာကိ R ု buffertion increase ဖြစ်တာပေါ့ I N C R E A S I N G increasing the angle down Between B-E-T-W-E-E-N between the -N ANANE -N and U-L-N-E and the HAMMER and the Extension of the Nikka. KNESS Niska straighten S D R A I G H T E N S straighten ဖြံထားလို့ရတယ် the lower out lens and dab เนาะဒါသူ့ကိုဟိုအချက်ပြီးရေးလိုက်တယ်ဆိုရင်ဒီလိုမျိုးရေးလိုက်လို့ရပဲအဲ့တော့ဒါလေးကတော့စမတို့ရဲ့ဖက်စောက်ထဲမှာမပါတဲ့အတွက်ဒါလေးကိုဟိုရေးပေးလိုက်တာပေါ့နော်အဲ့တော့တတ်တတ်တော့မရေးပြတော့ဘူးဒီထဲမှာပဲတခါတည်းထည့်ပြီးလိုက် ရမယ်နော်အဲ့တော့ဆမကလေဒီမေးခွန်းလေးကိုအရှိဖတ်တော့ကတစ်ခါကြွားထားတယ်ဒီရ <c oughs> ဲ့ number 9 flexible and extension ကိုမပြောသေးဘူးလို့ရမလားအဲ့ဒါဆိုရင်ဆမတို့ကဘာဖြစ်သွားရည်လို့ human ရဲ့ support ကိုလုံးဝပြီးသွားတာပေါ့နော်နောက်ဖက်ကပါပြီးတော့ဂျမ်းမရေအရာဆမတို့ရဲ့ကြွတ်တာတွေကိုဘယ်လိုမျိုးထိမ့်သိမ်းမလို့ဆိုတဲ့ရဲ့ကြွတ်တာအပိုင်းကိုຍောက်သွားပြီကြယ်အဲ့ဒါဆိုရင်ဒီနေ့ဒီလောက်နဲ့ပဲညုံချုပ်လိုက်ပါပြီ Goodbye class